ပါတယ်ဒီလေပါမစားစားလိုက်ဦးထမင်းစားမလားထမင်းကျွေးမယ်လားလိုက်ခဲ့လား မရဆိုင်မစားတော့ တားလိုက်ကျွေးပါမယ်လားဟမ်တားလိုက်ကျွေးမယ်တားနေစားလို့ရတယ်မကြောက်နဲ့လားဒါမကြောက်နဲ့လားလိုက်ခဲ့လားလာလိုက်ခဲ့လား ကျေးဇူးတင် လိုက်ခဲ့တားလိုက်ကျွေးမယ်ဒီမှာဘေးကဖက်ထမင်းဟိုတနေ့ကလည်းတားစားတာဘာမှမပြူလားတကယ်ကိုရလားမေးလက်မကြောက်ဘယ်ကထောင်းလဲဒီဇာလေးရောဩ good good ဟုတ်လားတော့ပတ်စရဲတဲ့ပြလိုက်မှာနော်ဓာတ်ပေါင်းတစ်ပွဲမင်းအမျိုးတွေပြလို့ရအောင်ပေါ့ဓာတ်ပေါင်းတစ်ပဲစားမင်းစားကျေးဇူးပဲနော်တကယ်ကျမ်းမာရေးအနေထားဘဝတွေရောတကယ်ကိုခက်ခဲနေတာပါအခုတောင်မှဒီလိုဆိုင်မျိုးဆိုရင်ထိုင်မစားရပါဘူးတားရတဲ့အပြင်မှာပဲစားပြအမဟုတ်ဘူးမေကြီးလို့လာထိုင်းလို့အေးသေးစားလို့ဘာမှဖြစ်ဘူးလို့တခြားလေးခေါ်ပြီးတော့ဒါကျွေးတာပါ